ကရင်ပြည်နယ်ဖမ်းမြို့နယ်စံပရီကျေးရွာအုပ်စုရွာသိပ်ရွာမြေပေါ်မှာကျူးကျော်ထားတဲ့လူတွေဆိုတဲ့လူတွေကိုဒီကနေ့မနေ့ပိုင်းကစတင်ဖယ်ဆားနေတာဖြစ်ပါတယ်။ကရင်ပြည်နယ်ဆွေရဖွဲ့ရဲ့တောင်ပင်းကျဲအရာရဲတပ်ဖွဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကရင်ပြည်နယ်နေကြားဆောက်တပ်တို့ကရှင်းလင်းခဲ့တာပါ။ကျူးကျော်ဝင်ရနေထိုင်သူတွေအတွက်ကတော့နေနာမှုမရှိရလျောင်းစီမံဆောင်ရွက်ပေးသွားမယ်လို့ကရင်ပြည်နယ်ဖမ်းခရိုင်အုပ်ချုပ်ရေးမှူးဦးစန်းမော်ကပြောပါတယ်။အဓိကတော့ပြည်သူနင်းနာမှုမရှိအောင်စီမံဆောင်ရွက်ပေးမှာပဲ။အဲ့တော့တို့ဘယ်ကနေပြီးတော့ဘလို့ပဲလက်ရှိပိုင်ဆိုင်နေပါစေ။အဲ့ပိုင်ဆိုင်မှုအထောက်ထားလေးနဲ့အတူကျွန်တော်တို့ရှိတင်ပြလာရင်ကျွန်တော်အကောင်းဆုံးဖြစ်အောင်နင်းနာမှုမရှိအောင်စီမံခန့်ခွဲပေးသွားမယ်လို့ဒါပဲပြောချင်မှာဒါလိုပဲပြောချင်မှာ။ကျွန်တော်တို့လက်ရှိလူတွေနေထိုင်နေတဲ့အိမ်တွေတဲတွေကိုကျွန်တော်တို့မဖြိုပါဘူး။ဒါမဲ့ကျွန်တော်တို့အစိုးရရဲ့စီမံမှုအောက်မှာပဲရှိတယ်ဆိုတဲ့ရှိတယ်ဆိုတာကိုသိရှိအောင်လို့ခြံစည်းရိုးတွေကိုနှုတ်ယူထားပေးပါလို့ကျွန်တော်တို့ကြိုတင်ပြီးတော့ကြေကြာထားပြီးဖြစ်ပါတယ်။ဖေရှားခံရသူတူကတော့ပြီးခဲ့တဲ့နှစ်ကကရင်လက်နက်ကိုင်အဖွဲ့အစည်းတစ်ခုစီကနေမြေခွက်တစ်ခွက်ကို9000ကျပ်နဲ့ဝယ်ယူထားခဲ့ရတာလို့ဆိုပါတယ်။ကျမတို့မယ်ယူခင်တော့ဟိုတင်လားဗလားမဟုတ်လားလာလာတော့ကျမတို့ဘာမှပြောစရာမလိုအခုကျမတို့ဆင်းလာပြီးပြီးဒေါ်လုံးတစ်ထောင်လုံးပြည်သူလူထုတွေလောက်ထားပြီးပြီးလောက်ထားပြီးရတယ်လို့လာလောက်လို့သိလားဒါဖြစ်တဲ့အရာလားမဖြစ်တဲ့ကျမတို့ကလည်းချိန်တာမဟုတ်ကျမတို့သားသမီးတွေသမားနေခဲ့မှာကျုံသားလောက်တယ်ကျုံမပြီးလောက်နိုင်တော့ဘူးကျမတို့လည်းဒီမှာပဲပြင်းနေချင်တာပေါ့မဟုတ်လားမိသားစုစုံစုံလင်းလင်းနေချင်တာပေါ့ဒီမီနဲ့အတွင်းကနိုင်ငံတော်ပိုင်မြေပေါ်မှာကြီးကျော်နေထိုင်သူတွေအနေနဲ့ဆက်လျက်အတွင်းဖယ်ရှားပေးဖို့ပြီးခဲ့တဲ့ဇွန်လ30ရက်နေ့ကဖန်ခိုင်ထူထူအုံချုပ်ဦးစီးဌာနကတီးပြထားတယ်လို့သိရပါတယ်